မင်္ဂလာပါမင်္ဂလာပါဒီနေ့တော့ကျွန်တော်ဗာလေးပြောမယ်ဆိုတော့ကျွန်တော် compressor အကြောင်းပြောမယ်ပေါ့နော် compressor အကြောင်းလေးကိုပြောမယ် compressor ကိုကျွန်တော်အတတ်နိုင်ဆုံးပေါ့နော်နားလည်လွယ်ပြီးတော့အရှင်းဆုံးလေးဖြစ်အောင်အတတ်နိုင်လို့ကျွန်တော်ကြိုးစားပြီးတော့ကျွန်တော်ပြောကြည့်မယ်ဗျအဲ့တော့ compressor ဆိုတာဘာလဲဆိုတော့ကျွန်တော်အရင်ပြောမယ်ဥပမာကျွန်တော် vocal line နဲ့ပဲကျွန်တော်ပြောမယ်တခြင်းတစ်ပုဒ်ကိုဆိုလိုက်တယ်နော်တခြင်းတစ်ပုဒ်ကိုဆိုလိုက်မယ်ဆိုလို့ရှိရင်နော်ဆိုတဲ့သူကဆိုလိုက်တယ်ဗျဥပမာထားလိုက်ပါတော့เนาะကျွန်တော်တို့ကဒီမှာ verse မှာဆိုထားတယ်လာဆိုတယ် chorus ရအောင် win ဆို all ဆိုပလိုက်တယ် wow verse ရတော့ပြန်တော့လာဖြစ်သွား chorus ရတော့လာဖြစ်သွားshare ပဲเนาะပုံကအဲ့လိုမျိုးပေါ့เนาะဒါကတော့ကျွန်တော်မျက်စိလည်းမြင်ပါအဲ့လိုမျိုးဖြစ်နေဟာကိုကျွန်တော်တို့ကဒီအရန်ကျဲတဲ့အတန်လေးရှိတယ်အရန်တိုးတဲ့အတန်လေးရှိတယ်နော်အဲ့တော့တခါကျရင်အဲ့ဒါကိုဘာမှဒီလိုမလုပ်ဘဲနဲ့ထားမယ်ဆိုလို့ရှိရင်မချိန်မဲထားမယ်ဆိုလို့ရှိရင်ဟလာနားထောင်ရတဲ့သူကအော်တဲ့ချိန်ကစောင့်ပြီးကြားရမယ်တူးတဲ့ချိန်ကျတော့မကြားနိုင်တော့ဘူးဖြစ်သွားနိုင်တယ်အဲ့လိုပေါ့နော်အဲ့တော့ဒီကျေတဲ့ဟာကိုကျွန်တော်တို့အဆင်ပြေအောင်ပေါ့နော်နားထဲမှာစောင့်မကြားအောင်ချိန်မယ်ဆိုရင်လည်းတူးတဲ့ဟာမကြားတော့တူးတဲ့ဟာကိုကျွန်တော်တို့ကအဆင်ပြေအောင်ကျွန်တော်တို့နားထောင်လို့အတန်ကြားအောင်ချိန်မယ်ဆိုလို့ရှိရင်ကျေတဲ့ဟာမကြားနိုင်ပြီးတော့အဲ့လိုပေါ့နော်စောင့်ပြီးတော့တက်တာတွေပဲပေါ့နော်အဲ့တော့နားနဲ့အဆင်မပြေဘူးအဲ့တော့အဆင်မပြေတဲ့အတွက်ကြောင့်ကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့ကျေတဲ့ဟာကိုကျွန်တော်တို့ကအဆင်ပြေတော့เนาะဒါကိုသတ်မှတ်ထားတယ်ကိုအခြေအနေပေါ်မူတည်ပြီးတော့ကျွန်တော်တို့ကနည်းနည်းလေးဖိချပြီးတိုးချလိုက်မယ်တိုးတဲ့ဟာကိုလည်းနည်းနည်းလေးကျဲလိုက်မယ်အဲ့ဒါဆိုလို့ရှိရင်နည်းနည်းမျှသွားလိုက်မယ်ဟာလာနော်သူရဲ့ dynamic range နည်းနည်းလေးမျှတက်တာဖြစ်သွားလိုက်မယ်เนาะအဲ့လိုမျိုးကျွန်တော်လုပ်လို့ရတယ်အဲ့တော့ကျဲတဲ့ဟာကိုကျွန်တော်တိုးချမယ်ဆို downward compressor အနေနဲ့เนาะကျွန်တော်တို့လုပ်လို့ရမယ်เนาะကျဲတဲ့ဟာကိုတိုးတဲ့ဟာကိုကျွန်တော်တို့ကျဲမယ်ဆိုလို့ရှိရင် upward compressor အနေနဲ့နော်ကျွန်တော်တို့ကသုံးလို့ရမယ်ဒီမှာတော့ကျွန်တော် downward compressor အသုံးများတဲ့အတွက်ကျွန်တော် downward အနေနဲ့ကျွန်တော် downward compressor ကိုပဲကျွန်တော်အဓိကထားပြီးပြောမယ်နော် downward compressor ဆိုတာခေါင်းကကြောင်ပြောတော့အဲ့လိုပေါ့နော်အဲ့လိုပြောစရာရှိတဲ့အချိန်မှာကျွန်တော်တို့ဒီကောင်တွေကိုအခုကျဲတဲ့ဟာကိုတိုးတဲ့ဟာကိုကျဲတယ်ဆို volume အနေနဲ့ဒီ volume automation သုံးပြီးတော့အတန်တွေကိုကျဲတိုးလို့မရဘူးလားဆိုရတယ်ဒါပေမဲ့အဲ့တခြင်းတစ်ပုံလုံးစားအောင်အနည်းဆုံး3မိနစ်ရှိတဲ့တခြင်းတစ်ပုံမှာ vocal line ကဘယ်နေရာမှာဘယ်လောက်ထိကျဲနေမလဲဘယ်နေရာမှာဘယ်လောက်ထိတိုးနေမလဲဆိုကျွန်တော်တို့ကမသိနိုင်ဘူးdetail ကျွန်တော်တို့လိုက်ကြည့်ရမယ်လိုက်နားထောင်ရမယ်ကျဲဟာသေးချင်းဒီအသေးစိတ်ကျွန်တော်ဒီ automation တွေ pan တွေsorry automation တွေ volume တွေကစားရမယ်ဆိုရင်အချိန်ကုန်တယ်အလုပ်ရှုပ်တယ်နော် smooth ဖြစ်အောင်လည်းမနေ့ကျွန်တော်လုပ်ရမှာဖြစ်တယ်အဲဒီတော့ကျွန်တော်တို့ကဒီ compressor ကိုကျွန်တော်တို့သုံးလိုက်တယ်နော် compressor ဘယ်လိုအလုပ်လုပ်လဲဆိုလို့ရှိရင်ဥပမာအနေနဲ့ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့ကနေရာတစ်ခုကျွန်တော်တို့သတ်မှတ်လိုက်မယ်နော်ဥပမာဒီဘက်မှာရှောက်ဒီနားမှာကျွန်တော်ထားလိုက်မယ်နော် -3 dB ပဲထားပါနော် -3 dB ထက်ဒါ -3 dB ထက်ကျော်တဲ့အတန်တွေအကုန်လုံးကိုကျွန်တော်တို့ကဖိချမယ်ကျော်တဲ့အတန်တွေအကုန်လုံးဖိချမယ်ဆိုပြီးတော့ကျွန်တော်သတ်မှတ်ထားလိုက်တယ်။ Okay ကျော်တဲ့အတန်တွေကိုဖိချတဲ့နေရာမှာလဲဘယ်လောက်ဖိချမှာလဲ -1 dB ဖိချမှာလား3 dB ကျော်တဲ့ဟာတွေအကုန်လုံး -1 dB ဖိချမှာလားဘယ်လောက်ထိဖိချမှာလဲဆိုတဲ့ဟာကိုကြာတော့ကျွန်တော်ကပြန်ပြီးတော့ရွေးမယ်အဲ့တော့ကျွန်တော်ပြောလို့ -3 dB ကျော်တဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ဖိချ-3 dB ဒီအပေါ်မှာရှိတဲ့ဟာတွေအကုန်လုံးဖိချမယ်ဆိုတော့ကျွန်တော်ဒီကောင်ကဘာဖြစ်သွားမလဲဆိုတော့ဒီကောင်က threshold ဖြစ်သွားမယ်เนาะ threshold ဖြစ်သွားမယ်ဘယ်လောက်နဲ့ဖိချမှာလဲအဲ့ကျော်တဲ့ဟာတွေကိုကျွန်တော်ဘယ်လောက်နဲ့ဖိချမှာလဲဘယ်လောက် amount နဲ့ဖိချမှာလဲဆိုတဲ့ဟာကြတော့ ratio ဖြစ်သွားလိုက်မယ်เนาะ ratio ဖြစ်သွားလိုက်မယ်အဲ့ဒါအဓိကပါနော်အဓိကပဲ compressor မှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်က threshold ရှိမယ် ratio ရှိမယ် attack ရှိမယ် release ရှိမယ် gain ရှိမယ်နော်ဘယ် compressor ပဲသုံးဘယ် compressor ပဲကြည့်ကျွန်တော်တို့ကအဲ့ဟာတွေသိမယ်ဆိုလို့ရှိရင်ဒီ compressor ဘယ် compressor ပဲလာကျွန်တော်သုံးသက်လို့ရမှာဖြစ်ပါတယ်ခင်ဗျာဒီမှာလည်းနော် threshold ရှိတယ် ratio ရှိတယ် attack ရှိတယ် release ရှိတယ်နော် output gain ရှိမယ်ဒီ knee စေပါရလောလောဆယ်ခဏထားလို့ရမယ်နောက်ပိုင်းနော်ဒီဟာကိုအဆင်ပြေသွားလို့ရှိရင်ကျန်တဲ့ဟာပေါ့နော်ဟိုသုံးလို့ရမယ်နော်တချို့ compressor ရဲ့တယောက်နဲ့တယောက်တော့အချင်းမတူပေါ့နော်တချို့ဟာတွေကြတော့သူက auto သတ်မှတ်ပေးထားတဲ့ဟာမျိုးတွေရှိတဲ့အတွက်ကြောင့်အမျိုး threshold အနေနဲ့လည်းဟိုနာမည်လေးတွေပြောင်းလဲဖြစ်သွားနိုင်တယ်ဗျာနော် ratio တဲ့တချို့ကကြတော့သူ ratio တခုအနေနဲ့ကျွန်တော်သတ်မှတ်ထားတဲ့ compressor မျိုးတွေလည်းရှိတာပေါ့နော် compressor တွေကအများကြီးရှိတယ်ဗျာထားလိုက်တော့compressor အများကြီးရှိတဲ့ဟာကိုခဏထားလိုက် compressor အလုပ်လုပ်ပုံပဲကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ဆက်ပြောကြမယ် okay အဲ့တော့ကျွန်တော်ဒီမှာမြင်အောင်လို့ကျွန်တော်ဆက်ပြီးပြောမယ်ဆိုလို့ရှိရင်နော်ခုနကကျွန်တော်ပြောသလိုပဲနော်ဒီကောင်လေးနဲ့ကျွန်တော်ပြမယ်ကျွန်တော်အတန်လေးထုတ်လိုက်မယ်
okay ဒီမှာရှိရင်เนาะဒီဒါလေးဆိုရှင်းမယ်အဲ့မှာကျွန်တော်တို့က threshold ခုနကကျွန်တော်ပြောတော့ဘယ်လောက် threshold ထားမှာလဲ -3 လားအဲ့ဒီမှာကျွန်တော် -10 ထားပြလိုက်မယ် -10 -10 ရှိတယ်ဒီကောင် threshold ရှိရ -10 အောက်ကဟာတွေအကုန်လုံးကျွန်တော်ကဘာမှမလုပ်ဘူးအောက်ကရှိအတန်တွေအကုန်လုံးကျွန်တော်ဘာမှမလုပ်ဒီတိုင်းပဲထားမယ် -10 အပေါ်မှာရှိတဲ့အတန်တွေကိုကျွန်တော်တို့ကဖိချမယ်เนาะဖိချမယ် -10 ပေါ်မှာရှိတာတွေဖိချမယ်ဒါတော့ကိုယ်ပေါ်မှာမူဒီ -10 ထားမှာလား -12 ထားမှာလား -3 ထားမှာ -2 ထားမှာဒါတော့ကိုယ့်ရဲ့ threshold ကကိုယ့်ရဲ့ဒီကို compress လုပ်ချင်တယ်ကို compressor သုံးချင်တယ်ဒီကိုယ့်ရဲ့ vocal ပဲဖြစ်ကိုယ့်ရဲ့ instruments ပဲဖြစ်ပေါ့เนาะကိုပေါ်မှာမူတည်ပြီးတော့ကျွန်တော်ကသုံးလို့ဒါအဆင်ပြေတယ်လို့ကျွန်တော်တို့ထားရမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ -10 ထားတာတယ် -10 အပေါ်မှာရှိတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ကဖိချမယ်နော် -10 အောက်မှာရှိတယ် -10 dB အောက်မှာရှိတယ်အတန်တွေကိုကျွန်တော်ဘာမှမလုပ်နဲ့ထားမယ် okay အဲ့ဆို -10 dB အပေါ်မှာရှိတဲ့ဟာတွေကိုဖိချမယ်ဆိုရင်ကျွန်တော်ခုနကပြောသလိုဘယ်လောက်နဲ့ဖိချမှာလဲနော်ဘယ်လောက်နဲ့ဖိချမှာလဲဆိုတဲ့ဟာကိုကျွန်တော်ပြောမယ် ratio ကအခုလောလောဆယ်မှာဆို 1:1 ဖြစ်နေတယ်1:1 ဖြစ်နေ1:1ဆိုဒီမှာ ratio ကတက်တက်ကြီးဖြစ်နေလိမ့်မယ်နော်နော်မှာ 1:1 ကောင်းအောင်ကျွန်တော်တောင်းတာခုနက -10 ထားတော့ -10 နဲ့ပဲကျွန်တော်ထားပြမယ်နော် 1:1 ဆိုတာဘာလဲဆိုလို့ရှိရင် ratio ကဒီဥပမာကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဗျာခုနကကျွန်တော် -10 ထားရတယ်နော် -10 ထားရတယ်ပတ်စံ30ချက်ကိုလူတစ်ယောက်ကယူရတယ်ဒီ gate တစ်ခုကိုကျွန်တော်တို့ဖြတ်မယ်အဲ့ gate ကအဲ့ပတ်စံ30လုံးကိုဘာမှမယူဘဲနဲ့ကျွန်တော်တို့ pass ပေးလိုက်တယ်အဲ့တော့ယူရတဲ့30အဲ့ gate ကနေဖြတ်သွားတော့လေကိုယ့်လက်ထဲမှာ30ကျန်သေးတယ်နော်အဲ့တော့သူကဘာမှအလုံးမလုပ်ဘူးဆိုတဲ့သဘောပြောချင်တဲ့ဟာဟာလားဒီအပေါ်မှာ 1dB pass သွားဖြတ်သွားတဲ့ဟာကို 1dB ကျွန်တော်တို့ pass ပေးလိုက်တဲ့ဆိုတဲ့သဘောခုနကကျွန်တော်ပြောသလိုပဲကျွန်တော်နည်းနည်းလေးလွယ်မယ်လို့နားလည်အောင်လွယ်မယ်လို့ထင်ပါတယ်ဒီလူတယောက်မှာပတ်စံ30ရှိရဲအဲ့30ကိုကျွန်တော်တို့နော်gate တစ်ခုကိုကျွန်တော်ဖြတ်တယ်ဒါမှမဟုတ်လို့ရှိရင်မုတ်ဆိုင်တစ်ခုကိုသွားလိုက်တယ်ဘာမှမဝယ်ပဲပြန်ထွက်လာတယ်ဒီ30ကကိုရှိမှာပဲကျန်နေတယ်အဲ့လိုသဘောမျိုးနော်အဲ့လိုပြီးသွားလို့ရှိရင်ကျွန်တော် 2:1 ထားလိုက်မယ် 2:1 ထားလိုက်မယ်ဆိုရင်ဒါတော့ကျွန်တော်ကနည်းနည်းလေးသိတာအောင်လို့ကျွန်တော်လူနဲ့ကျွန်တော်ရှောက်ပြောနေတာပေါ့နော်ဟော 2:1 မှာဆိုဘာဖြစ်သွားလဲကွာမင်း 2:1 2:1 ကျွန်တော်တို့ထားတယ် 2:1 စားမယ်ဆိုလို့ရှိရင်လူက2ယောက်ဖြစ်သွားပြီလူ2ယောက်ဖြစ်သွားပြီပြောချင်တာတော့ဗျာ ratio ရဲ့ဟာက sorry ratio ကသူက 2:1 2:1 ဆိုတာ2က input 2dB ကိုမှာဆိုရင် 1dB ပဲ output ထုတ်ပေးမှာ 1dB ပဲ output ထုတ်မှာနော်ဒါလို့ 3:1 ဆိုရင် 3:1 ဆိုရင် input က 3dB ဝင်တဲ့ input မှာ 1dB ပဲ output ကျွန်တော်တို့ထုတ်ပေးမယ်ဆိုတော့နော် input 3dB level ပေါ့နော် level 3dB မှာဆိုလို့ရှိရင် 1dB ပဲထွက်မယ် 1dB ပဲထွက်မယ်ဆိုတဲ့သဘောเนาะဒါ level လို့လည်းကျွန်တော်တို့ပြောလို့ရမယ်เนาะ level ပေါ့เนาะ input level 3dB မှာဆိုလို့ရှိရင် output level အနေနဲ့ 1dB ပဲထုတ်ပေးမယ်ဆိုတဲ့သဘောเนาะအဲ့တော့ဒီဟာလေးကိုကျွန်တော်တို့အရင်ဆုံးသိထားရမယ်သိထားပြီးသွားရင်ကျွန်တော်ပြောနေကြတဲ့အတိုင်းပဲကျွန်တော်ကလူနဲ့ကျွန်တော်ဆက်ပြီးပြောမယ်ဆိုလို့ရှိရင်เนาะ 2:1 မှာဆိုလို့ရှိရင်ကျွန်တော် -10dB အထက်ကဟာတွေအကုန်လုံးနော်ဒီမှာ -2:1 ကျွန်တော်တို့ပြောင်းလိုက်မယ် -10dB အထက်ကဟာတွေအကုန်လုံးကိုကျွန်တော်တို့ကချမယ်နော် -10dB ထက်မှာဆိုလို့ရှိရင်အခုကျွန်တော်ဒီမှာဆိုသူ့ရဲ့ output level ကဒီ one shot လေးမှာဆို 0dB မှာထားရတယ်ဗျာနော် normalize 0ကနေ -10 ဆိုတော့သူက -10 ရှိတယ် -10 ရှိတယ်ကျွန်တော်တို့လူ2ယောက်ခုနကပြောဆိုပဲကျွန်တော်လူနဲ့ပြန်ပြန်လူ2ယောက်ကိုဒီ gate တစ်ခုကိုကျွန်တော်တို့ဖြတ်တယ်နော် gate တစ်ခုကိုဖြတ်တဲ့အချိန်မှာလူ2ယောက်ကနေပြီးတော့တစ်ယောက်ကိုခေါ်ထားရတယ်တစ်ယောက်ကိုပဲဖြတ်ခိုင်းလိုက်တယ်ဆိုတဲ့သဘောနော်တစ်ယောက်ကိုခေါ်ထားတယ်တစ်ယောက်ကိုဖြတ်ထားရတယ်ဆိုတဲ့သဘော
နော်ဒါမှမဟုတ်လေလူ2ယောက်ကိုကျွန်တော်ဒီမှာ10 dB ရှယ်ကြအောင်အညီအမျှကျွန်တော်ခွဲပေးမယ်တယောက်ကို5ချက်ကျွန်တော်ခွဲပေးလိုက်မယ်နော်အညီအမျှတယောက်ကို5ချက်ခွဲပေးလိုက်တယ်အဲ့တော့အဲ့တယောက်ကို5ချက်ခွဲပေးလိုက်တဲ့တဲကနေမှဒီလူ2ယောက်ကတယောက်ကိုခံထားရဆိုတော့အဲ့မှာ5ချက်ကပါသွားပြီတယောက်ပဲပါသွားတယ်အဲ့တယောက်ရှိမှပါသွားတဲ့5ချက်ပဲအပြင်ကိုရောက်သွားမယ်ဆိုတဲ့ပုံအဲ့တော့ဗာလဲဆိုတော့ကျွန်တော်ဒီမှာ5 dB ကျွန်တော်ဖိချလာလိုက်တယ်ဆိုရင်သဘောနော်အဲ့တော့ကျွန်တော်တို့ဒီမှာပြန်ပြီးတော့ကျွန်တော်ဒီကောင်းကိုကျွန်တော်ပြန်ပြီးတော့မြင်အောင်ကျွန်တော်ပြမယ်ဆိုလို့ရှိရင်နော် 2:1 မှာနော်ဒီမှာကျွန်တော်တစ်ချက်ကြည့်မယ်ဒီကောင် input ဖြစ်တယ်ဒီကောင် compressor ဖိတဲ့ amount တစ်ခုဖြစ်မယ်ဒီကောင် output level ဖြစ်မယ်ကျွန်တော်ဖွင့်ကြည့်မယ်ဆိုရင်နော်ဒီမှာ -5 dB ကျွန်တော်ပြောသလိုပဲဟာလား -5 dB ဒီကောင်0ဖြစ်နေတာကို output level 0ဖြစ်နေတဲ့ကြောင့်ကျွန်တော်တွက်ရတာလွယ်တယ်ဗျနော် -5 dB ကျွန်တော်ဖိချရတယ်ဆိုတဲ့သဘောနော် 2:1 မှာဆိုလို့ရှိရင်10 dB မှာဆိုတော့1 ဖိချရတယ် -5 dB ဖိချရတယ် -5 dB ပဲအပြင်ထွက်သွားရဆိုတဲ့သဘော okay အဲ့တော့နည်းနည်းလေးလွယ်သွားအောင်ကျွန်တော်တို့ 3:1 ကိုသွားကြည့်မယ်နော် 3:1 မှာလည်းကျွန်တော်ကမိတ်ဆွေတို့နဲ့လောလောဆယ်တွက်ရတာလွယ်အောင်လို့10 dB ကိုကျွန်တော်မလုပ်တော့ဘဲနဲ့12 dB နဲ့ကျွန်တော်ဒါမှ-12 dB နဲ့သွားဘာဖြစ်လို့လဲဆိုတော့ကျွန်တော်အညီအမျှကျွန်တော်ပြန်ခွဲပေးခြင်းလို့နော်အညီနဲ့ပြန်ခွဲပေးခြင်းလို့ဆိုတော့ဒီလိုလုပ်ရမယ်လို့မပြောဘူးအခုလောလောဆယ်မှတ်ရလွယ်အောင်လို့ကျွန်တော်နော်ခွဲမယ်အဲ့တော့3:1ဆိုကျွန်တော်လူ3ယောက်ရှိတယ်လူ3ယောက်က-12ကနေပေါ်0ရှိတယ်တကယ်လို့မိတ်ဆွေတို့ wave form 0မဟုတ်ရင်တော့တစ်မျိုးဖြစ်သွားလိုက်မယ်နော်0မဟုတ်ဘဲနဲ့အစားတွေက-အမြင့်ဆုံး dB က compressor က-2 -3 အစားရှိတဲ့ပြင်ဆိုတော့အဲ့ဒါကိုကိုယ်ပိုင်ကိုအနေလေးကျွန်တော် formula လေးရှိတယ်ဗျ formula လေးတစ်ခုတော့မိတ်ဆွေတို့စိတ်ဝင်စားတယ်ဒီကောင်ကိုဆိုတာဖြစ်တယ်ဆိုတော့ကျွန်တော်အဲ့ formula လေးကိုကျွန်တော်နောက်ပိုင်းမှာ comment မှာကျွန်တော်တင်ပေးမယ်နော်okay ထားလိုက်တာမှာတော့0ရှိတဲ့အတွက်ကြောင့်နောက်ကျွန်တော်အခု wave form 0ဖြစ်တဲ့ကြောင့်-12ထားရတယ်-12ရှိတော့မှလူ3ယောက်ရှိတယ်နော်ခဏကပြောလူ3ယောက်ကိုဒီ-12ဆိုတော့မဟုတ်ပဲထားလိုက်ဗျပတ်စံပဲထားလိုက်နော်-12ချက်ရှိ12ချက်ကို3ယောက်ကိုကျွန်တော်တို့ဘယ်လောက်အညီအမျှခွဲမယ်ဆိုတော့တယောက်ကို4ချက်နှုံနဲ့သွားခွဲရမှာနော်လူ3ယောက်မှာတယောက်မှာပတ်စံ4ချက်ရှိတယ်အဲ့4ချက်မှာကျွန်တော်ခဏကပြောသလိုပဲ3:1ဖြစ်တဲ့ကြောင့်3ယောက်မှာတယောက်ပဲ pass ပေးမယ်တယောက်ပဲ pass ပေးမယ်ဆိုတော့အဲ့ဒါပတ်စံ4ချက်ကဘယ်လောက်ကျန်ခဲ့မလဲဆိုလို့ရှိရင်8ချက်ကကြံခဲ့မယ်နော် pass ပေးတဲ့တယောက်တည်းမှာပါသွားတဲ့4ချက်ကပဲအပြင်ထုတ်သွားမယ်အဲ့တော့8 dB ကျွန်တော်တို့ဖိလိုက်မယ်ဆိုတဲ့သဘောနော်ဒီမှာကျွန်တော်ကြည့်မယ်ဆို8 dB ကျွန်တော်-8 dB ကျွန်တော်တို့ဖိချလာလိုက်တယ်နော်4 dB ပဲကျွန်တော် pass ပေးလိုက်တယ်ဆိုတော့သဘောဖြစ်သွားလိုက်မယ်နော်ဒါက3:1 4:1အဲ့လိုပဲအစရှိတဲ့ကျွန်တော်ကတွက်ပေါ့နော်ကျွန်တော်10မိနစ်မှန်တာဒါပေမဲ့73မိနစ်လောက်ရှိပါတယ်ကျွန်တော်ဒီလောက်နဲ့ပဲကျွန်တော်တို့နည်းနည်းရက်ချင်မယ်နော် 4:1 ပြန်မယ်နော်4:1 5:1 6:1 7:1 9:1 10:1နော်တချို့20:1ဒီရှိမယ်တချို့က infinity:1 ပေါ့နော်အဲ့ကောင်လေးဆိုတော့ limited ဖြစ်သွားလိုက်မယ်ဗျာနော်တချို့ကတော့10:1မှာပြီးသွားတယ်ပေါ့နော်အဲ့လိုမျိုးတွေရှိမယ်4:1ဆိုတော့ခုနကပြောသလိုပဲလူ4ယောက်ရှိတယ်နော်ဒီ pass ကို gate ကိုဖြတ်မယ် gate ကိုမဖြတ်ခင်မှာပတ်စံက12ချက်ရှိတယ်တယောက်ကိုဘယ်လောက်ရမလဲဆို3ချက်စီရမယ်နော်တယောက်ကိုကျွန်တော်3ချက်စီရမယ်လူ4ယောက်အဲ့ဒါ3လေးတွေစနစ်ကျွန်တော်ခုနကပြောသလိုပဲ4ယောက်မှာတယောက်ကိုပဲ pass ပေးမှာဖြစ်တဲ့အတွက်ကြောင့်လူ3ယောက်ကကြံခဲ့မယ်လူ3ယောက်ကကြံခဲ့မယ်ဖြစ်တဲ့ကြောင့်နော်ဟုတ်လားတယောက်ကို4ချက်စီရမယ်ဆိုတော့ဟုတ်လား3ချက်စီရမှာ3လေးစနစ်ဆိုတယောက်ကို3ချက်စီရမှာဖြစ်တဲ့ကြောင့်6 dB อ่ะเนาะ6ချက်ကကြံခဲ့မယ်6ချက်ကိုကျွန်တော်တို့ဖိထားမယ်เนาะကြံတဲ့3ချက်ကိုပဲကျွန်တော်က pass ပေးမယ်အဲ့တော့ဘယ်လောက်ဖိမလဲဆိုတော့-9 dB ကျွန်တော်တို့ဖိထားတဲ့သဘောเนาะဒီမှာကျွန်တော်ကြည့်-9 dB ကျွန်တော်ဖိထားရတယ်ဆိုတော့သဘောဖြစ်ပါတယ်ခင်ဗျဒါကတော့ threshold ဒါကတော့ ratio ဖြစ်ပါတယ်เนาะအဲ ratio အကြောင်းကိုကျွန်တော်မေးစလို့သိမယ်ကျွန်တော်တကယ်လို့ကျွန်တော်-12ပေါ့เนาะအညီအမျှခွဲရတာလွယ်အောင်လို့ဒါကျွန်တော်ရဲ့လွယ်အောင်လို့ကျွန်တော်ပြောရတာပေါ့နော်အဲ့လိုကြီးရလို့တမတ်သေးကြီးတော့ဟိုလူ၄ယောက်ဘာညာတော့အဲ့လိုကြီးတော့မမှန်းနေပေါ့နော်ကိုယ်ပိုင်ကိုအဆင်ပြေသလိုကျွန်တော်တို့ဟိုမှတ်လိုက်ပါနော်အဲ့လိုမဟုတ်ပဲ-10ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုခွဲတော့မလဲ4:1 -10ဆိုဘယ်လောက်ဒီဖိချမှာလဲနော်-7.5 ဖြစ်တယ်နော်ဒါဘယ်လိုတွက်မလဲဘယ်လောက်ဖိမလဲဆိုတော့ဒါကျွန်တော်တို့မြင်နေရလို့လေကျွန်တော်ဒီမှာဟိုမြင်နေရတော့အရင်တော့ compressor ကြီးဆိုဒီတိုင်း compressor ဆိုရင်ကျွန်တော်တို့ကမမြင်ရအောင်အဲ့တော့ကျွန်တော်တို့ output ကိုဘယ်လောက်ဖိချလဲဘာညာကိုဘယ်လိုတွက်မလဲဒီဘာမှမမြင်ရတဲ့ဟာမျိုးမှာဆိုရင်ကျွန်တော်တို့ဘယ်လိုတွက်မလဲတွက်တဲ့ formula လေးရှိတယ်နော်ဘယ်လိုတွက်ရမလဲဆိုတဲ့ဟာမျိုးလေးရှိတယ်ကျွန်တော်အဲ့ဟာလေးကိုမိတ်ဆွေစိတ်ဝင်စားရင်ကျွန်တော်ဆက်ပြီးတော့နောက်ပိုင်းမှာကျွန်တော်ဆက်ပြီးရှင်းပြမယ်စိတ်ဝင်စားရင်ရှင်းပြပေးပါပေါ့နော်ရှင်းပြခြင်းနဲ့ sharing လုပ်ပေးပါဆိုလို့ရှိရင်ကျွန်တော်comment လေးမှာကျွန်တော်အဲ့လေးရေးထားခဲ့ပြီပါခင်ဗျဟုတ်ကဲ့ဒါတော့အရင်ကြာအောင်ပါဆိုကျွန်တော်ဆက်ပြီးတော့မပြောတော့ဘူးပေါ့နော်အဲ့ဒါဆို attack release ရဲ့ကြံသေးတာ
နော် attack release ဆိုတာပါတယ်ဆိုတော့ attack ကတော့ကျွန်တော်တို့ရှင်းနေပဲဘယ်လောက် compressor ဘယ်လောက်မြန်ကျွန်တော်တို့ဒီဖိချမှာလဲနော်ဒီ 10:4:1 ratio နဲ့ဖိချဖို့အတွက်ကိုဘယ်လောက်မြန်ကျွန်တော်တို့ဖိချမှာလဲဆိုတဲ့ဟာမျိုးပေါ့နော်ခေါင်းကပြောဒီလက်ကနေပြီးတော့ဒီမုတ်ဘုံတစ်ပုံကိုကျွန်တော်အဖုံးကိုပိတ်တဲ့အချိန်မှာဘယ်လောက်ဘုံဆိုပြီးချက်ချင်းမြန်ကြီးကျွန်တော်ပိတ်ချလိုက်မှာလားဒါမှမဟုတ်ဖြည်းဖြည်းသွားပြီးတော့ပိတ်မှာလားဆိုတဲ့ timing တစ်ခုဖြစ်တာပေါ့နော်ဘယ်လောက်မြန်ဖိမှာလဲဒါ release ကျွန်တော်အဲ့ဖိထားတဲ့ဟာကိုကျွန်တော်ကဘယ်လောက်မြန် short ချမှာမြန်ဖွတ်ဆိုမြန်ပြီးဖယ်လိုက်မှာလားလက်ကဒါမှမဟုတ်ဖြည်းဖြည်းဖွားဖွားလေးနဲ့အချိန်တစ်ခုယူပြီးဖယ်မှာလားဒီကောင်တော့အချိန်တစ်ခုပေါ့နော်ဒီကောင်တော့ဒီ ratio attack ကိုသူတို့ compressor ပေးထားတဲ့ကျွန်တော် amount တစ်ခုရောက်ဖို့အတွက်ဘယ်လောက်အချိန်ကြာဘယ်လောက်အချိန်အမြန်နှုန်းနဲ့ကျွန်တော်ဖိမှာလဲနော်ဒီကောင်တော့ဘယ်လောက်ပြန် short ဖို့အတွက်ကိုဘယ်လောက် release လုပ်မှာလဲဆိုတာဘယ်လောက်ပြန်ပြီးတော့ short မှာလဲဆိုတာမျိုးပြောတာဖြစ်ပါတယ်နော်ဒီ wet gain ရတော့ makeup gain ရတော့ကျွန်တော်တို့ကနော်ကျွန်တော်ဒီမှာဖိလိုက်တယ်နော်ဖိလိုက်တဲ့ကြောင့်ပထမတော့ input level อ่ะเนาะဒီ +0.1 ဖြစ်နေတာပေါ့เนาะဟောเนาะဒါ0ပဲထားလိုက်တော့0ဖြစ်နေတယ် output ထွက်လာတဲ့အချိန်မှာ 4.6 ပဲကျန်တော့ကျွန်တော် compressor 3ရဲ့အချိန်မှာ -4.6 ပဲ output ထွက်တယ်အဲ့ကောင်ကိုကျွန်တော်က -4.6 မလို့ချင်ဘူးเนาะ နော်5 -3 လောက်လိုချင်တယ်ဆိုရင်ဒီလိုမျိုးကျွန်တော် gain ကိုကျွန်တော်ပြန်ပြီးတော့ဒါ plus တောင်ပြတ်သွားပြီเนาะပြန်လျှော့ကျွန်တော်လိုချင်တာ -3-3.7 လောက်ပြတ်သွားဒါ output gain ကျွန်တော်ဒီ compressor လုပ်ပြီး process လုပ်ပြီး compressor သုံးပြီးတဲ့အချိန်မှာထွက်လာတဲ့ output gain ကိုနော်ဆိုလိုတာဖြစ်ပါတယ်ခင်ဗျအဲဆိုလို့ရှိရင်တော့ measure နဲ့ဒီ compressor ရဲ့ threshold ratio တွေ attack release တွေကိုစင်ပြေလောက်ပြီလို့ကျွန်တော်ထင်ပါတယ်အားလုံးပဲ thank you ပါ